မလို့ကြောင့်ចောင်းသူចောင်းသားများမင်္ဂလာပါခင်ဗျာဆရာအနေနဲ့ဒီနေ့ voice tree လို့ခေါ်တဲ့ကမ္ဘာသမိုင်းကြောင်းနဲ့ပတ်သက်ပြီးတော့အဓိကဆွေးနွေးသွားမယ့်အကြောင်းအရာများကိုတင်ဆက်မှာဖြစ်ပါတယ်အဲ့တော့ဒီအကြောင်းအရာတွေကမ္ဘာသမိုင်းကြောင်းနဲ့ပတ်သက်ပြီးတော့အဓိကပြောတဲ့အခါမှာအဓိက၈ပိုင်းပါမှာဖြစ်ပါတယ်ပထမတစ်ပိုင်းကတော့ Asian Civilization လို့ခေါ်တဲ့ဆရာတို့မြို့ပြရင်ကျင်းမှုတွေဒီအကြောင်းကိုအဓိကအားဖြင့်ပြောဆိုမှာဖြစ်ပါတယ်ဒုတိယအကြောင်းကတော့ဆရာတို့က Medieval လို့ခေါ်တဲ့အလယ်ခေတ်ပေါ့နော်နောက်တစ်ခုကကြတော့ဗာလဲဆိုရင်ဆရာတို့ Renaissance လို့ခေါ်တဲ့ဒီအလင်းသစ်ခေတ်ကာလမှာဒီပြောင်းလဲလာတဲ့လူတွေရဲ့ဒီတမိုင်းကြောင်းတွေနဲ့ပတ်သက်ပြီးတော့ဆရာတို့ဒီကာလကိုဆရာတို့အဓိကအဖြစ်ပြောဆိုမှာဖြစ်ပါတယ်တတိယခေါင်းစဉ်ကတော့ဆရာတို့က Age of Exploration မှာအဓိကကတော့ဒီနယ်မြေသစ်တွေရှာဖွေတာတွေနယ်မြေသစ်ကာလမှာတွေ့ရှိတာတွေ Colonialization တွေဒါတွေကိုအဓိကအဖြစ်ပြောဆိုမှာဖြစ်ပြီးတော့လေးခုမြောက်ဆရာတို့အကြောင်းအရာကတော့ Enlightenment and Revolution လို့ခေါ်ပါအမြင့်တက်ကာလတစ်ခုကိုရောက်လာတယ်ပြီးသွားတဲ့ခါကျရင် revolution လို့ခေါ်တဲ့တော်လှန်ရေးကာလတွေဖြစ်လာတယ်အထူးသဖြင့်ကတော့ပြင်သစ်တော်လှန်ရေး American တော်လှန်ရေးနဲ့အခြားသောဆရာတို့ခေတ်ပြောင်းတော်လှန်ရေးအနေနဲ့ပတ်သက်ပြီးတော့ဒီအကြောင်းအရာတွေကိုလေ့လာရမှာဖြစ်ပါတယ်နံပါတ်5ခုမြောက်မှာကျတော့ဆရာတို့ကအဓိကအပြင် Industrial Revolution လို့ခေါ်တဲ့စက်မှုတော်လှန်ရေးခေတ်ကာလကြီးတမိုင်းကြောင်းဖြစ်လာတဲ့ခါမှာစက်မှုကာလစက်မှုဖွံ့ဖြိုးမှုကာလတစ်ခုကတော်လှန်ရေးတရက်အနေနဲ့ဆရာတို့ရဲ့ဒီကမ္ဘာတမိုင်းပေါ်မှာအရန်ကိုအရေးပါတဲ့အရာတစ်ခုဖြစ်တယ်၆ခုမြောက်ကတော့ဆရာတို့ကကမ္ဘာပထမစစ်နဲ့နောက်တစ်ခုကကျတော့ဒီဒုတိယကမ္ဘာစစ် World War ကမ္ဘာစစ်တွေနဲ့ပတ်သက်ပြီးတော့အဓိကလေ့လာရမှာဖြစ်ပြီး၇ခုမြောက်ကတော့ဒီကမ္ဘာစစ်တွေအပြီးမှာ US နဲ့ဆရာတို့ဒီအထူးသဖြင့် Russia နဲ့ဒီ Soviet ကာလမှာဖြစ်တဲ့ Cold War ပေါ့စီးရဲကာလနဲ့စီးရဲကာလအပြီးမှာပြောင်းလဲလာတဲ့ကမ္ဘာတမိုင်းကြောင်းတွေကိုလေ့လာမှာဖြစ်ပြီးနောက်ဆုံးအနေနဲ့ကကျတော့ Modern Era လို့ခေါ်တဲ့ဆရာတို့လက်ရှိကမ္ဘာမှာဖြစ်နေတဲ့တမိုင်းကြောင်းတွေအထူးသဖြင့်ကတော့ဆရာတို့ခေါ်တာတော့ Mono လို့ခေါ်တဲ့ဒီ US dominated ဖြစ်နေတဲ့ဒီကမ္ဘာအသိုင်းအကြောင်းတွေနဲ့ပတ်သက်ပြီးတော့လေ့လာရမှာဖြစ်ပါတယ်အဲ့တော့ဆရာတို့ဆွေးနွေးမဲ့ war story ကာလဒီဟိုအချက်လက်တွေတင်မှာဒီအကြောင်းအရာ၈ခုကိုအဓိကထားပြီးတော့ဆရာတို့ chapter like ဆွေးနွေးသွားမှာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်